dinner ro ga chang ko MVL so de yok so so ne kaung ni yau la ro be de eh ek kaung ne nga chain long ne twei la bo kwa twei ma da nga o yok so so ne kaung le bo li nga lao chho ra nga be shi ra kwa eh di thong song ne nga twei be hou bi yang yin song ro nga di ya ni thwa pye ma phit me kwa hou bi yang van a ni thwa pye ya de kwa ha da le ho gain ne tu lai da kwa so ro a por tat chi ya ao ni ma chho be twa de chi yang di be twa de ya me pyo le mhan ma yin do ya eh mhan ma sei no mhan ro nga me la cha ma yin ဒီ gua la trouble ထွက်ကြ ရအောင် အေး ဒီ မှာ အော် လမ်းမှန်နေ gua အပြင် တော့ ရောက် သွား ဟေး အမ လိုက် လာပြီ ဟေး သွား ရော ကျွန် ထွက် ပြေး ဖြစ် တော့ မ ရအောင် အေး အကောင် ရဲ့ ဒုံးဆောင် နေ gua တွေ့ရှင် သေး gua အော် မ လေက အေး ဂိမ်း ဒီလို ဂိမ်း တွေ တည့် ရမ လား လေက ပေါ် တက် လိုက် ဒီ ဂိမ်း ဒီလို ဂိမ်း တွေ အဆင် ပြေ သွား gua အေး အခု လည်း ဆင် ပြေ သွား ပြီ မဟုတ် ဆို လေက ပေါ် တက် လိုက် လို့ gua ဒီလို ပဲ အစေး gua အော် ဒီ ဘက် သွား တယ် gua အေး ဟုတ် ပြီ ဒီ ပို့ ဒီ shit ဆက် သွား မယ် တဲ့ you know block a de chuno block a ma cha thar de to de bya chuno block b ma cha lo kwa block b ma cha lo a di gao chain lo ne di gao jaw pyan yai ma e yang ni bao ta cha thong sel le ma thong thar de ma shi kwa nga tiao le di ma thong thar ha e hou de hou bi le kwa di van ne ya ne nga pyan pyo pye yaung chuno di thong wo thwet pye ya ma bya thong wo phao ya ma bya a lo di van ne ya ne pyo chuno thwet pye ya me ha hou ma pan ga de le tai de kwa a lo chuno ta di tha ya me kwa ore pan ga ye le tai nong chu khan nai ma phit me hey ma dilo pyo chaw ai oh pyo cha lo ba ga gao ye eh ma pyo chaung chu athu tadi pyu ni ya de kwa hya di ma slime ni ha eh yun sia ai kwa be ga hnat chi lam ti ba mo bu a sai ye de kwa a twa bi ro thong the ma dilo pyo a sai ye de ma shi tin le kwa me lo ya de ba lo a sai ye de dilo cha da le kwa ho bi ya di ya lever le tong chi ya ba phit twa ma le kwa အော်ဒီမှ ဖြေကား ရပြီ ရောင်ရေး မိုက် လိုက်တာ ကွာ ဖြေကား လေး အေး အမြတ် တက်မှာ ကွာ ဟို ဒီ စိတ် ရည် တွေ က အယိုး ချောက် ရေး မဖြစ် ချင်ဘူး ကွာ အာ ဒီမှာ ဘိုင်း လေး energy drink လေး okay ဒီ ဝဲ တောက် ကြည့် ရအောင် အော် red bull way red bull တက်လိုက် ကျွန် တောက် ပဲ ပောက် သွား တယ် ဟာ ဟုတ် တယ် ရောက် တောက် ပဲ ပောက် သွား တယ် red bull တောက် တာ ရောက် ရေး တကယ် ဟာ ငါ အဲ့တော် ဟာ တောက် ပဲ ထင် တယ် ကွာ တကယ် ပောက် သွား တယ် ကွာ damn brother ဒီ ထက် ပုံ မိုက် တယ် တောင် ပန် နေ ကို game ထဲ မှာ ဝယ် ရှင် တော့ အခု ချက် ချင်း ပဲ facebook ပေါ် သွား blox01 လို့ ရှာ ပြီး တော့ blog store ရဲ့ page ထဲ မှာ messenger မှာ သွား ပြီး robots ဝယ် မယ် ဆို ပြီး တော့ သွား ပြော လိုက် ပါ ဗျ ပြီး တော့ join icon mva 123 ကို တုံး ရင် တော့ ဒီက robots တွေ ကို အချို့ သာ ဆုံး ဆေး နေ ဝယ် လို့ ရရှိ မှာ ဖြစ် ပါ တယ် အေး ရောင် ရေး ငါ ဒီ မှာ အပြည့် တော် တော် မြန် သွား ကွာ red bull အဆွဲ အမခန့် က လုံး ဝ အမခန့် သွား ကွာ red bull ကောင်း ကောင်း တယ် မ ကောင်း တဲ့ သူ ပြော တဲ့ သူ ပါ ရိုက် ပါ အေးရောင်ရေးဒီမှာကျွန်တော်ဖန်နေတဲ့ပြန်ရောက်တယ်ကွာအေးဟုတ်ပြီလေအပေါ်ပြန်တက်ကြည့်အောင် run to the next station now the station ကိုပြေးလိုက်ပါတယ်အေးပါမင်းကဘာလုံးကိုခိုင်းနေရလဲကွာဟေးငါပြေးရောက်သွားတယ်ဟာအတရထောင်ဆဲကွာအော်တိဒါအဲ့တဲ့နဲ့တွေးတဲ့ခန်းကွာဒါဒီမှာ travel ရှိလားကွာအေးရှိမဲ့ပုံစံပေါ်ဦးကြည့်ရမှာမှန်နေပေါ်တော့မယ်ကွာမှန်ပေါ့စမ်းကွာရော့ဒီမှာနည်းနည်းတော့ကြာတယ်မှန်ပေါ့တော့ဖုန်းအဲ့မှာပေါက်သွားကြီးကွာ တော့ကွာကျွတ်ရဲ့အရန်ကြီးလာတဲ့ပလာကြီးတွေသဖောက်လာလေးဒီထောက်ဟိုအော်အဲ့မှာမင်းဖေးတွေ့ပြပြီဟေးကမင်းဖေးစီကနေချောင်းအာငါ့ကိုမြင်တယ်ဟာအော်မိုက်ဂေါ့ကျွတ်ကြီးရှာမယ်ကွာကြီးရှာပြီးတော့ကျွတ်ထွက်ပြရမှာကွာဒါတွေ့လာတော်လိုရတယ်ရတော်ပါမလေးကွာအေးဒီမှာလမ်းတေးကြီးကွာလမ်းတေးကြီးကနေမသွားတင်ကွာရတော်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 ဟွဲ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 ဝါယောဝါယောဝဲဝါယောဘယ်မှာလဲတော့ကွာရတော်ပါမလ
变出比我看的哈。我们个被被嘛没配新的多比过。哦，找的嘞，没配么新的呗。啊，俺妈新嘛新的过，咱们一样，这样不相比没有第二呢。哎，过这样啊，这么地啊，蓝队么地过，都长天嘛，这样蓝队么地。一般俺老来，咱们这样变那个过，就说马赛来记得路，变来面那个过，别说就那 CI 嘞。我表弟阿面朋友，哎呀妈出兵没？六点几了表哎，没演 CIA 三了哎，没不俺 CIA 三了，不俺三个也 CIA 嘞。那个啥嘛喏，不是在路，那个啥喏，这个好没听嘛的。我表弟站在地面，地下百百多阿来过，我地铁过，耶 ，Let's go。这嘛米地嘞，这苦背表，这苦背的过，既然 EBC 啊米有都要被背成那个，哎过。都来买那路天马嘞，啥那道理都给晒了。后边要洗嘛就，咋？
ထောင်းငါးရတစ်ဆက်တခုနဲ့တုန်းကထောင်းကြောက်ရအော်မိုက်ဂေါ့တေးပါရောကပစိန်းတစ်ခုတ်သွားပြီကွာအေးငါတတိထားမှာကွာဟိုတွေကထောင်းငါးရတစ်ဆက်တခုနဲ့တုန်းကထော်ချဲချိန်ပါဆိုတာဒီလိုမျိုးနေရာကွာအရင်ကြောက်ဖို့ကောင်းတဲ့နေရာလေးကွာဒီလိုနေရာရကြည့်ရကျွန်ခလုတ်တွေအကုန်လုံးဖွင့်ရမယ့်ရောင်ကြီးဟိုတန်းတတိယကိုကျွန်ပစိန်းကိုစောင့်ရမယ်ကွာအော်ပစိန်းသွားမှာကျွန်တို့ဒီမှာလီဗာတွေဆွဲရမ
တာကွာဟုတ်ပြီဟုတ်ပြီတော့ဒီကဖွင့်လိုက်မီးပိတ်တော့မယ်ထင်တယ်ကွာဒီတော့ဒီကဖွင့်စမ်းကွာတို့ဘရိတ်ကာလားမသိတော့ကွာဘရိတ်ကာချနေကွာ1512ခုနှစ်ရအောင်ဘရိတ်ကာနေပြည်ညာပေါ်ပြီပေါ့လေဟေ့နေပေါ့မပိတ်သေးပါလားဟာ what ညောင်ငါဘလူတော့မလို့ကွာမပိတ်သေးဘူးយ៉ាងဒီအားကြီးอ่ะသွားကြီးကဲမီးရဲ့အရှိပါကတခါတည်းဝင်ကြည့်ရကွာဘာဖြစ်မလဲအော်မသေးဟာညောင်မသေးပါလားငါအော်တေးတာပဲကွာဘာမှမထူအေးဟျောင်ရေဂိတ်တခုတော့ပွင့်သွားတယ်ဒါပေမဲ့ဂိတ်ရဝဲဂိတ်ကိုကျွန်ရှာခန့်နေရဲကွာဒီအနောက်ဘက်မှာလည်းမသိအောင်ဂိတ်ကြီးကသူပြောရဂိတ်ရအော်ဟုတ်တာမဟုတ်ဘူးဟာကြည့်ရကြော်လမ်းပြောင်းနေပြအဲ့ဆိုမလို့ brother ကိုလမ်းပြောင်းနေလားအေးဂိမ်းပေါ့ငါရတယ်မကြော်ရဘူးဒီမှာ skip stage နဲ့ကြော်ရမလို့ကွာဟုတ်တယ်ဒီဟာလေး robot တွေဝင်ရတယ်ကွာအဲ့လားကြောင့်ကြော် robot တွေထားတယ်ဒီမှာ let's go ဒီမှာကြော်ခဲ့ပြเอกว่าจ้อติมาทั่วปอกเลยเกยเลยไม่ป้วงกว่าอะจังจ้อโดดีนจ่อมาผิดတော့มาเดียวเดี๋ยวแพลตฟอร์มนี่พอจูคงอ่ะมากว่าเอ้ดูแบบ CI สไตล์เนี่ยคงไล่เลยกว่าบอสจ้อ CI เลยเอาไปดีพอเสร็จคงมั้ยดิมาเย้เลทส์โกฮาดิปะสิงเนี่ยเสร็จตุ้ยเปลี่ยนกว่าเอ้ยมาอะเยอะว่ะดิบายดิสู้จุนเนี่ยอายายถั่วละเลยกว่าเอ้บาจ้องเสียอีกกว่าเมื่อสู้จุนอีกอ่ะดิเอ้อะมาเสร็จถั่วนี่ไล่กว่าอย่ามถั่วได้หรออย่ามถั่วได้หรอเปลี่ยนออกซินไล่หรอเอ้ยไอ้หลูออกซินเล็งมาเด้เอ้ยออกซินไล่มึงโหเล็งมาเด้ไอ้หลูเลยบ่อ๋ออย่างเอ้ย let's go ฮอบบี้อย่างดีสเตจเหรอจบปี้ตัวอีเว้ยฮ่าดีจุ้ยเนี่ยจบอปอร์ตเนี่ยมั้ยกว่าโอเคดีเนี่ยเราตรุไม่หมองหลูมีดิเนี่ยอ้ายหลูท่าเว้ยงาติเชียร์แอมีดิตรุบลูเปลี่ยนทุ้งเลยฮะเฮ้ยๆๆติมาอ๋อตะคาตะปี้อ่ะเนี่ยปิ้วจ้าเด้เมย์อินไชน่าตะต้าเนี่ยหลุท้าเด้ตะด้ายี้โกเอ้ยอะมาเมเฟนเนี่ยเปลี่ยนตุ่ยเปลี่ยนพี่อะเมเฟซี่อ่ะกินลุบโจจ้วงเลยลิเวอร์ช้าแมกว่าดิตะไกพ่นพ่ออ๋อมาลิเวอร์อ๋อไม่รู้อะไม่รู้อ่ะอะมาลิเวอร์มาเลย Where the hell Where's the oh อะมาだめเอ้อะใส่ပြီးတော့เมเฟဘယ်လိုရှောင်မလဲกว่าเดี๋ยวเมเฟကိုရှောင်ခတ်နေว่ะเอ้ยมีบาอย่างเอาทองคัดไล่ดีบากว่าเออเกยอ่ะพ่นมั้ยล่ะไม่พ่นได้อูล่ะปริตจียောက်เตียะဖြည်เมเมจีรอเฮียก็ฉะชิ้นอยู่เปลลาไก่ดาบ่เลยเฮียก็รีสปอนลงขึ้นน่ะมาเป้อูล่ะเมียก็ก็รีสปอนลงขึ้นน่ะมาเป้กว่าตะเกงอ๋อเอ้ยพอตัดออกมั้ยกว่าโอ้โรบัสโลโก้ยา what the hell ว่าโรบล็อกซ์โลโก้อ่ะมายောက်เนี่ยเลยกว่าอ๋อทีมาจุอ่าถ่องเลยเปลี่ยนยောက်เลยเนี่ยเมนเฟซก็ไฟออกมาล่ะอ๋อเจต้าดิอยู่ပြီးတော့ဒီအောင်ပြည့်ရမှာกว่าဒီတော့တွေ့လားเจต้าရင်ဒီကပြည့်အောင်ယော့เตซันခွေးမတာရောကြက်သားစားခွေးမတာဆိုပြီးပြစ်သွားအဲ့ကောင်ဟဲ့မင်းလာကောင်မင်းလာကောင်ထောင်လေးချချင်တာမင်းလာကောင်ရုပ်ဆိုးဆိုးကောင်လေးပြောရအောင်မင်းကောင်ရုပ်ဆိုးရယ်ပြောရယ်ဗောလေအေးအမခံလိုက်တော့ကွာငါ့မျိုးခံတစ်ချက်ပါပါရိုက်လိုက်မယ်အမဒီကောင်တေးသွားပြီဗျာကျွန်တော်ပါရိုက်တာကြမ်းသွန်းသွားလို့ဟောတယ်ဗျာကျွန်တော်အဲ့လောက်ကိုတန်ပါတဲ့သူတယောက်ပါဗျာအေးအမလေးစားရှိရယ်ကွာငါအဲ့ဒါကိုရှောင်းရမယ်ယေး let's go လေးစားရှောင်းတော့ဟိတ်โอ้ยเอ้ยอีเซ่เว่ฮอบบี้อ่ะชิอ่ะดีเลเซอร์อีเซ่ว่ะอ่ามอลีกว่างางาซีไอสไตล์พั้นโหลก้าวเดินโหเฉยมาเว่ไม่ตีนแน่เลยเอ้ยดีอ่ะนี่งาจ่อยามาอ่าดาวเอ้ขัดไล่ดากว่าโอเคยายเย้ดีแท้ว่ะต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 ันตะตะตะตันตะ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 ตันตะตะตะตันตะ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 ตันยောက်ดาอีเปียฮอบบี้อ่ะพอเตะอ่ะพิกอัพเด้ตาบายเลยอ๋อดีอ่ะเดี๋ยวเปลี่ยนดิสมอลเนี่ยหาแต่ไม่รู้อ่ะอ๋อจิอ่ะอ้าวโจฉะเมยว่ะดีอ่ะดิหรอล่ะนี่บ้างอ่ะบลูลงอ่ะเลยกว่าเอ๊ะมาตีดิยอคโอเคดีอ่ะตะคู่ยัดตัวไอ้ยาดีอ่ะตะคู่แล้วโหลออกมาได้ตะเกงอ่ะ2คู่ไม่โหลออกป่ะ2คู่โหลได้ตัวเนี่ยงาป้อดิไม่โหลออกป่ะตะเกงป่ะเอ้ยจ้าโปรเฟชชั่นแนลเพลเยอร์สรอกกว่าได้ไม่รู้อ่ะกูหรอล่ะเอซเว้ยดีแท้ဝင်อ่ะอ๋อ Let's go.
อ่าไอ้บาชิบาเมเผ่เดียวสิเตะกว่าอีไอ้กองนึงอ่ะฉะลงมาเฮ้ยท้องปีนยောက်ลาอยู่เปียวได้เหรอเปียวหาเสยยุ่ยเด้ฮะตั้วบีเดียวเสยยุ่ยไปกองเวไปอ่ะเลยกว่าแล้วมาตู้กูตู่ไม้ไล่ลาตู่เทนတော့มาดิกองတော့แต่แม้จ้วยเจ๊อู้อซวนเนี่ยดิกองปิดลุดิกองไอ้เสยช้อบาเลยแล้วดิกองด่ายกันเนี่ยเจ๊อู้ด่ายกันในกาเลยบ่เลยดิเก้กอง ดิมาเจ้าอเจ้าเนี่ยปิดแล้วดิอ่ะตะชิงๆเนาะช้อมาเว้ยไอ้เสยบ่เดี๋ยวอนาดิปิดกว่าย่อเดี๋ยวอนาดิเลยปิดลงไปแล้วไม่ได้ไงก้าวเลยดิอ่ะไม่ได้ไงก้าวเลยเนาะอนาดิปิดแล้วไม่มาทีตัวเอ้ยแล่นไล่ดอกว่าได้ไม่แล่นบ่ไอ้เสยเดี๋ยวตั้วปิดป้ายป้ายไล่กว่าป้ายไล่ป้ายไล่ป้ายไล่ตาตะเช็ดตู้เช็ดเล็กๆอาเสยย้ายไล่กว่าเอ้ามาดิเอาช้อตัวไปเว้ยโอ้เลยดิอ่ะบ้องเลยในบ่ายเนี่ยปิดลงช้อมา
ရှုံးပေးလိုက်ပဲသူတို့ကဒါပေါ့ကွာငါ့ကိုထောင်သားတိုင်းကကြောက်တယ်ကွာငါ့နာမည်မသိမှတ်ထား MVL ဟုတ်တယ် MVL ပဲကွာ